ဟာဝိုင်မှာရှိတဲ့ငြိမ်းချမ်းရေးဖွဲ့အစည်းတစ်ခုဖြစ်တဲ့ Hawaii Community Foundation ကဖွဲ့စည်းထားတဲ့ Pillars of Peace ဒီငြိမ်းချမ်းရေးပန်တိုင်ကြီးများလို့အဓိပ္ပာယ်ရတဲ့အဖွဲ့ကနေပြီးတော့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုဒီနေ့အခမ်းအနားမှာဖိတ်ကြားထားတာပါဒီအခမ်းအနားမှာကျောင်းသားတွေကနေပြီးဒေါ်အောင်ဆန်းစုကြည်ကိုမေးလို့တဲ့မေးခွန်းတွေကိုကြိုပြီးတော့သူတို့ဒီမေးခွန်းမေးဖို့အတွက်လည်းပြင်ဆင်ထားပါတယ်ခင်ဗျာငြိမ်းချမ်းရေးအတွက်ဘေးယူလို့ညီနိုင်ရတဲ့တတိရှိဖို့လိုတယ်ဆိုတာပြောဆိုရင်အဘေးယူညီနိုင်တာကိုအရှုံးပေးလိုက်ရတာဆိုပြီးမာယွင်းရှုမြင်တတ်တဲ့အကြောင်းဒေါ်ဆန်းစုကြည်ကမိန့်ခွန်းထဲမှာထောက်ပြပြောဆိုသွားပါတယ်။စစ်သက်ညီနိုင်ဖြေရှာဖို့ပြက်ကွက်ခဲ့တာကြောင့်မြန်မာနိုင်ငံမှာလူမျိုးစုပြည်ပခါတွေဆက်ရှိနေသေးတာဖြစ်တဲ့အကြောင်းပြောဆိုသွားရင်းနဲ့ကချင်ဒေသတိုက်ပွဲတွေကြားမျိုးသမီးနဲ့ကလေးငယ်တွေအတိဒုက္ခရောက်နေရတဲ့အနေအထားတွေကိုဒေါ်ဆန်းစုကြည်ကပြောဆိုသွားတာပါ In such a situation, it's the women and children that suffer the most. It's the innocent people.မေဒုကအများဆုံးရင်ဆိုင်နေရသူတွေဟာအပြစ်မဲ့အမျိုးသမီးနဲ့ကလေးငယ်တွေဖြစ်ပြီးသူတို့ဟာပြိပခါကိုဖန်တီးသူပြိပခါဖြစ်အောင်လုပ်နေသူတွေမဟုတ်တဲ့အကြောင်းဒေါ်ဆန်းစုကြည်ကပြောပါတယ်။အာဏာနဲ့လုပ်ပိုင်ခွင့်ရှိသူတွေကမေတ္တာထားဖို့နဲ့တတိရှိဖို့အတွက်တခြားအရာတွေကိုပုံပြီးဦးစားပေးနေတာကြောင့်လဲအပြစ်မဲ့ပြည်သူတွေအတွက်ငြိမ်းချမ်းရေးကိုမရနိုင်တာလို့သူကဆိုပါတယ်။ Courage is not just physical courage. Courage is not something that you display only on the battlefield.ဒီနေရာမှာတတိဆိုတာရုပ်ပိုင်းဆိုင်ရာအရာပြသတဲ့တတိမျိုးကိုဆိုလိုတာမဟုတ်တလို့စစ်မြေပြင်မှာပြတဲ့တတိမျိုးကိုတတိလို့ဆိုလိုတာမဟုတ်ဘူးလို့ဒေါ်အောင်ဆန်းစုကြည်ကဆိုပါတယ်။တခါတရံမှာစစ်မြေပြင်ကိုမသွားတော့ဘူးလို့ညင်းဆန္ဒကလည်းတတိဖြစ်ပြီးပြိပခါကိုအစာပြုတ်ဖန်တီးခဲ့သူတွေရှေးကြောင်ဆက်လုနေသူတွေဘက်ကအဆုံးသက်ရဲတဲ့တတိရှိဖို့လိုတဲ့အကြောင်းဒေါ်အောင်ဆန်းစုကြည်ပြောဆိုသွားတာပါ။ Peace requires change and change requires.ငင်းကြီးတွေအပြောင်းလဲတွေလိုတယ်လို့လဲဒေါ်အောင်ဆန်းစုကြည်ကပြောပါတယ်အပြောင်းလဲတွေအတွက်ပြင်းပြင်းထန်ထန်လှုပ်လှုပ်ရမှာဖြစ်ပြီးမဖြစ်မနေဆက်လုပ်မယ်ဆိုတဲ့တန်ဋိဌာန်ခိုင်မာဖို့လဲလိုတယ်လို့သူကပြောပါတယ်အရင်စီအစိုးရဘက်ကပြည်ဆောင်ဆွေးနွေးတဲ့ဆိုတာကိုတစ်ဖက်ဘက်ကလုံးဝရှုံးနိမ်သွားမှဆွေးနွေးတာလို့ရှုမြင်ခဲ့တဲ့အတွက်ပြည်ဆောင်ဆွေးနွေးရေးကိုညှင်းပယ်ခဲ့တဲ့အကြောင်းလဲဒေါ်အောင်ဆန်းစုကြည်ကရှင်းပြပါတယ်give and take it is not one side taking all but give and take meant Kristen's ကပြောတဲ့ဆိုတာတစ်ဖက်နဲ့တစ်ဖက်ပေးယူလို့ညီနိုင်တာမျိုးဆိုတာကိုသူ့ဘက်ကအကြင်ကြီးရှင်းပြခဲ့တဲ့အကြောင်းဒေါ်ဆန်းစုကြည်ပြောပါတယ်မြန်မာပြည်ဒီမိုကရေစီလှုပ်ရှားမှုအနည်း20ကျော်ခေတ်အတွင်းမှာဒီမိုကရေစီမရသေးဘူးဆိုရင်တော့ပြိပခါတွေကိုစစ်ဆန်ညီနိုင်ရမယ်ဆိုတဲ့အမြင်သဘောထားတွေမျိုးတော့အစာပြုတ်လက်ခံလာတာတွေရှိနေပြီဆိုပြီးဒေါ်အောင်ဆန်းစုကြည်ကပြောပါတယ်ကချင်ဒေသငင်းချမ်းကြီးဟာလည်းစစ်ဆက်ဆွေးနွေးရေးလုံးဝပြည့်ပြည့်သွားပြီဆိုတာမျိုးမဟုတ်သေးတဲ့အကြောင်းအားလုံးလူလာတဲ့ငင်းချမ်းကြီးမျိုးမျောလင့်ချက်တွေရှိနေသေးတယ်ဆိုတာကိုဒေါ်အောင်ဆန်းစုကြည်ကပြောဆိုပါတယ်ဒေါ်အောင်ဆန်းစုကြည်ဟာထက်တန်းကျောင်းသူကျောင်းသားတွေရဲ့မေးမြန်းချက်တွေကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်နေကြကြုတ်ကြခံရတဲ့အချိန်သူနေထိုင်ရည်တည်ခဲ့ပုံတွေနဲ့မြန်မာပြည်နဲ့ပတ်သက်တဲ့မျှော်လင့်ချက်တွေပါအဝင်လူငယ်တွေရဲ့ခေတ်သစ်နည်းပညာတွေအပေါ်သူ့ရဲ့အမြင်သဘောထားမိကွန်းတော်တော်များများကိုပြန်လည်ဖြေကြားခဲ့ပါတယ်ငင်းကြေးဆိုတာငြိမ်သက်နေတဲ့သဘောမျိုးလို့ထင်ကောင်းထင်နိုင်ပေမဲ့တကယ်တမ်းမှာလက်တွေတွတ်တွတ်ကြောကြောလှုပ်ရှားဆောင်ရွက်မှုတွေလိုတဲ့အကြောင်းငင်းကြေးရဲ့အတွက်လှုပ်ရှားမှုရှိရမယ်ဆိုတာကိုဒေါ်အောင်ဆန်းစုကြည်ကပြောဆိုသွားပါတယ်ခန္ဓာမှာဒေါ်အောင်ဆန်းစုကြည်အတွက်ဂုံပြူဖြော်ပြပွဲတွေနဲ့စုတောင်းပွဲတွေလည်းကျင်းပပါတယ်